ချုပ်ရကြတော့လေအဲ့ဒါတော့ကိုယ့်ဘာကိုကိုယ့်ကောင်းတဲ့ကိုစဉ်းစားပေါ့ဒါဘယ်နေရာမှာတကယ်လိုအပ်နေတာလဲနောက်ဘယ်နေရာတကယ်ကြီးနေတာလဲပြီးတဲ့ခါကျတော့ post တွေကဟိုတချို့ဟိုဟာတွေကကြောက်ဟိုတချို့ဟိုဘယ်လိုပြောမလဲကိုယ့်ရဲ့ဟို face နာမည်ကြီးဖို့အတွက်တချို့ကြတော့လေနည်းနည်းဆိုရင်ဒီလိုဟိုတကယ်ကြီးတဲ့နေရာမှာမဟုတ်ဘဲနဲ့ဟိုအရင်တုန်းကဟိုသူတို့မှရှိထားတဲ့ file လေးတွေဟာတချို့ပြတ်တင်တဲ့ခါကျရင်လေသူတို့ကဟိုဘယ်လိုပြောမလဲဟိုဟာကိုရတာပေါ့နော်အဲ attachment တခုရတာပေါ့အမှန်မှန်တကယ်လိုအပ်နေတယ်တကယ်ကြီးနေတယ်ဆိုတဲ့နေရာမျိုးကိုကလိုက်ရှာပြီးလူရမှာအဲ့ဒါတော့လူမဲ့လူရဲ့ဟိုဘယ်လိုပြောမလဲစုံစမ်းလေ့လာမှုနဲ့တကယ်ဖြစ်တဲ့ရည်တည်မှုကြီးရမှာကျွန်တော်တို့စီမှာဘယ်လိုဖြစ်နေလဲဆိုတော့လူတွေစီဟိုနဲ့လူကြတယ်အားရတယ်တကယ်လည်းကောင်းတယ်တကယ်လူသေးကြတယ်ကိုယ်စီမှာဒါတချို့တနေ့တာစားဖို့အတွက်လုံမန်းပြီးအလုံးလုံးနေရမယ်အလူတန်းကြတော့ရေရောကြတယ်ကျွန်တော်တို့ဗမာတွေတော်တော်များများလေကြာဟိုဗမာပြည်မှာရှိတဲ့လူပေါ့နော်ဟိုဗမာတွေဆိုတာဗမာကြီးပဲလည်းတိတက်မဟုတ်ပါဘူးလူမျိုးပေါင်းစုံအကုန်ပါကြတယ်လေဆိုတော့ကအဲ့လိုမျိုးဒီဘက်မှာတော့ရေဘေးတွေဖြစ်နေတယ်နင်တို့ကလိုက်စေးတွေရောင်းနေတယ်ပေါ့ခုနကအကိုပြောတဲ့မိခွန်းနော်ဒါကျွန်တော်မသိဘူးနော်အကိုပြောတဲ့မိခွန်းလိုက်ပြန်ဖြေပေးရဆိုတော့အဲ့အနာမှာလည်းဗာပြနာရှိတယ်ဆိုတော့ဟိုတချို့ကြတော့နားလေကြအော်ဒါတို့စီးပွားရေးရဟုတ်အစားဝင်နေတော့ဟိုရောင်းတဲ့လူကလည်းရောင်းတယ်လူဝယ်တဲ့လူကလည်းဝယ်ကြတယ်ပေါ့ဒါတော့တပိုင်းပေါ့အဲ့လိုဟိုဘက်ကြတော့လေဒီဘက်မှာဒုက္ခတွေရောက်နေတယ်နင်တို့ကမကူညီဘူးလားအဲ့လိုပြောတဲ့လူတွေကဟိုပြောချင်တဲ့သဘောကဟိုဘာပေါ့ဟိုတကယ်ဖြစ်နေတဲ့လူတွေကဝင်မှန်းမို့ကသူတို့မှအချိန်မရဘူးဘေးနားထိုင်ပြီးဝါဒီပွားတဲ့လူတွေရှိတယ်တချို့ဒါပေမဲ့အဲ့လာတွေကြတော့ဘယ်လိုကြည့်ရအောင်သူတို့ရောင်းတာသူတို့ရောင်းတာဒါပေမဲ့သူတို့အဲ့လိုရောင်းတာမှာဟိုကိုဘာပါပြောမလဲမဆဲနေနဲ့ဟာရေဘေးဖြစ်နေတယ်ဟဲ့လားအဲ့အဲ့လိုလေးရောင်းနေနေရတဲ့တရားနေတော့အလူလေးလုတ်ပေးပါလားမကောင်းဘူးလားကျွန်တော်ပြောချင်တာဟုတ်လားကျောင်းတဲ့လူတွေလည်းမထိခိုက်တော့ဘူးဒီဘက်ကအလူသမားကိုလည်းပို့ပြီးတော့စိတ်ဝင်စားပါပြီတချို့ကြာအာနင်တို့အလူအပြက်ပြက်ကိုပြောချင်တာနင်တို့ဟာဒီလိုက်စေးတွေပဲရောင်းနေတာပဲဟိုဒီမှာရေဘေးတွေဖြစ်နေတယ်ဆိုတော့အဲ့လိုသွားမမှန်းနဲ့ဟာဒီမှာရေဘေးတွေဖြစ်နေတယ်အလူတွေထဲကြအောင်နော်မကောင်းလားစကားလည်းယဉ်ကျေးသွားတယ်ဒီဘက်ကလှုပ်တဲ့လူလည်းသူလည်းအပြစ်မရှိသူလို့ခံစားပြီးတော့သူရတဲ့ပတ်စံတွေကသူထက်လှုပ်ပြီးလို့ရတယ်တန်တော်ပြောချင်တာအဲ့လိုမျိုးဆိုကိုမကောင်းလားအဲ့လိုမဟုတ်ဘဲနဲ့ဒီမှာနင်တို့ရောင်းနေရဲဘာညာကတချို့လူတွေပြောနော်တကယ်ဖြစ်တဲ့လူကအဲ့လိုလာမမှန်းနိုင်ဘူးသိလားဆိုတော့အဲ့လိုမျိုးလေးမမှန်မဲနဲ့နှစ်ခုပေါ့နော်လူမယ်ဆိုလဲလူကိုင်းပေးဒါမဟုတ်ဆိုလဲအဲအဲ့လိုဖြစ်နေတယ်ဟိုလိုက်စင်းလေးနောက်ဆုတ်လိုက်ကြပါလားမချိုးဘူးလားစကားတက်တော့ခိုက်ရမပွားတော့ဘူးညှိလို့ရတယ်အားလုံးအဲ့လိုဖြစ်သွားကျွန်တော်တို့ကအဲ့လိုမျိုးစိတ်မျိုးရှိတယ် peace ပေါ့နော်အားလုံးကိုမပြက်စီးစေချင်ဘူးဟိုကောင်းကောင်းမုံလေးနဲ့ပဲဟိုဟာဖြစ်စေချင်တယ်ဘာလို့ဆိုဟိုအားလုံးကလူတွေကခုချိန်မှာဒုက္ခရောက်နေတာဘယ်သူမှကျွန်တော်တို့ဆိုရင်ကျွန်တော်တို့နေသားတစ်ခုနဲ့အဲပတ်စံရှိပါလေပြောမရှိဘူးပဲပြောဘယ်သူပဲဖြစ်ကိုယ့်လိုလူမျိုးတွေလည်းအများကြီးရှိတယ်အာရအောင်ကအဆင်မပြေနေကြဘူးရှိတဲ့နေရာမှာအလုပ်ကိုအဆင်ပြေသလိုဆွဲယူလုပ်ပြီးတော့ရှောက်နေရတဲ့လူတွေကသိလားအဲ့ဆိုတော့ဟိုဘလိုပဲဖြစ်နေပါစေကုသိုလ်ကောင်းမှုတွေလည်းမြင်များလုပ်ကြပါစိတ်ချက်တွေလည်းမြင်များကောင်းကောင်းထားပေးကြပါเนาะအလူတန်းတွေလည်းရက်ရောတာကျွန်တော်တို့မြန်မာပြည်ကအရက်ရောဆုံးကျွန်တော်တို့ကသိပြီးသားကိုကိုတိုင်တနေ့လုံဖို့တနေ့စားဖို့ရှာနေရပေမဲ့လို့တကယ်အရေးကြီးတဲ့နေရာတွေလိုပဲပြီးဆိုအလူကကိုယ့်ဟာကိုယ်မစားပဲလှူတဲ့လူတွေကြီးပဲသိလားဆိုတော့အဲ့လိုမျိုးဆိုတော့ဟိုကိုယ့်ရင်ထဲမှာလည်းအခုပြောတာပါအခုလိုင်းပေါ်မှာမြင်တွေ့နေရတာကြီးအချို့ ਆਈ ဆိုအရင်ကြီးစိတ်လဲဆင်းရဲတယ်ဒါပေမဲ့ကျွန်တော်တို့ကဟိုပျော်တယ်လို့နေရတာတော့မဟုတ်ဘူးတချို့ ਆ တွေကြအလုပ်သဘောလေးနေတချို့ရှိတာကိုကျွန်တော်တို့လည်းနားလဲခွန်လွတ်တယ်ကျွန်တော်တို့လည်းနားလဲခွန်လွတ်ပေးပါဒါပေမဲ့ကျွန်တော်လူစရာရှိတာတော့လူကြရတယ်အဲ့လိုမျိုးလေးပါနော်ဟုတ်ကဲ့နာမည်ကဒေါ်အေးအေးမြင့်ပါကျွန်မဒီမှာပမောက်ခအဲဥက္ကဋ္ဌဘောမစီမံခန့်ခွဲမှုကော်မတီဥက္ကဋ္ဌပါရှင်ပြီးမှတက္ကသိုလ်ဖွင့်လာတော့15နှစ်နဲ့ထက်မှရှိပါတယ်ရှင်ကျမတို့တင်နေတာတော့73လေးနှစ်လောက်ရှိပါပြီရှင်ဟာဟုတ်ကဲ့ပြီးမှတက္ကသိုလ်မှာတော့အဓိကတော့ပြီးမှ9ချမ်းကိုကျမတို့တဖြည်းဖြည်းချင်းအစ်မြင့်မြင့်တင်သွားတယ်ပေါ့နော်အခုဆရာတော်ဖရာကြီးဒေါက်တာနန္ဒမလာပြည်ဝင်သားရဲ့လိုင်းညွှန်ချက်ပေါ့နော်နောက်လိုင်းညွှန်ချက်ကျမတို့ဖတ်စာဥပဒေဘာတွေပါအကုန်သိပြန်လုံးလိုက်ပါလေအခြေခံကဆက်စနစ်တကျတင်ကြားပါလေပထမနှစ်မှာပထမစနစ်လိုက်ဖက်တဲ့စာလေးပေါ့နော်အဲ့တော့တင်းညို့အခြေခံပါမယ်နောက်ဒီကကြော်ရည်လည်းပါသွားတယ်ဒုတိယစနစ်မှာကျမတို့အဲပထမပစ္စယနိုင်ဒေတာတို့ပါလို့ပါလာလေအဲ့တော့ဘိနမှာ9ကျမ်းဖြစ်တဲ့တွေ့ဓမ္မသင်္ကနီဝိပင်ဓာတုကထာပုဂ္ဂလပညာကထာဝိထုယမိုက်ပထမတို့ကိုကျမတို့ကအခြေခံကနေပြီးတော့တဖြည်းဖြည်းကျမ်းအလိုက်မြင့်သွားတော့ပေါ့မူတည်ပြီးတော့သင်သွားပါတယ်ရှင်ဟုတ်ကဲ့ကျမတို့ပထမစဉ်ဒုတိယစဉ်ပေါ့နော်ဗိဓမတရလည်းပဲပထမစဉ်ဒုတိယစဉ်နှစ်ခုတက်ရတယ်နှစ်ခုတက်ရလဲအဲ့ဒီနှစ်ခုပြီးလို့ရှိရင်ကျမတို့ BA ပေါ့နော် BA ဘွဲ့ကိုဆက်တက်ရပါလဲ BA ဘွဲ့မှာလည်းအဲ့လိုပဲကျမတို့ပထမဆက်မစား6လဒုတိယ6လတွေဆက်တယ်မှာလဲ
အဲ့တော့ဒီမှာစေကားပွဲတွေပေးပါလေပြီးတော့ MA ပေါ့နော်အခု MA တန်းနေလည်းရှိပါပြီဟိုဆရာအငယ်တွေ MA တန်းမှာလည်းချမ်းပြုစုနေကြတာရှိပါလေကျွန်တော်တို့အကြီးပိုင်းနေရာတော့ MF ပေါ့နော်ပြီးသွားပါပြီဆရာကြီးလက်ထက်ကလေးကဆရာကြီးဥမြတ်တန်းရှိကလေးကသူထားတည်ထောင်ခဲ့ကလေးကကျွန်တော်တို့ထောက်လျှောက်လုပ်နေခဲ့တယ်ဆိုတော့လေပြီးတော့ဒေါက်တာဘွဲရတဲ့သူကတော့3ယောက်ရှိပါပြီရှင့်ဆရာကြီးဒေါက်တာမြတ်တန်းဆရာတော်ဦးဇော်တိကအခုမန္တလေးရလေဗိမာတက္ကသိုလ်ရဲ့အခုဒီကျောင်းကကျမတို့ဒုပါချုပ်ဆရာဦးဆန်းဝင်းပေါ့နော်ဒေါက်တာဘွဲကတော့3ယောက်ရရှိသွားပါပြီရှင့်အဲ့ဒါကတော့နောက်ပိုင်းဗိဓမာနဲ့ပတ်သက်တဲ့ဖွံ့ဖြိုးမှုတစ်ခုပြောရမှာပေါ့နော်ဗိဓမာအချိန်ဟုန်မြင့်မြင့်နဲ့လိုက်စားလာကြတယ်ပြောရမှာပေါ့လေဟုတ်ကဲ့တုတ်တာတော့ဖတ်လို့ရတယ်ပေါ့ဗိဓမာကတော့နည်းနည်းနားလည်အောင်သဘောပေါက်အောင်တော့နားထောင်မှလေ့လာမှလိုက်စားမှရတာပါရှင့်အဲ့တော့တပြေးတပြေးနဲ့အပိဓမာရဲ့သဘောကလည်းလိုက်စားမိလို့သိသွားပြီဆိုဆက်ဆက်သိကျင်တဲ့ပုံစံရှိပါလေကျမတို့တွေကအစအကိုအဲ့လိုလိုပဲသင်ယူလို့တော့မဆုံးပါဘူးစီအဲ့တော့အဲ့ဒီပုံမှာပဲစိတ်ဝင်စားရင်လိုက်စားရင်းနဲ့ပဲတပြေးပြေးပါလာကြတာပါစီနောက်ပိုင်းကျတော့လေဆရာတော်ကြီးတွေရဲ့ကျေးဇူးလည်းပါတာပေါ့နော်အပိဓမာမှာတော့ဆရာတော်ဒေါက်တာနနတ်မာလာပြီးဝင်သားကလည်းပြီးဒီမှာနဲ့ပတ်သက်တော်တော်ကျွမ်းကျင်ကျင်ကျင်နဲ့ဥဆောင်နွားတဲ့အတွက်ဆရာတော်ရဲ့နောက်မှာကျမတို့စီစီလုံးလုံးနဲ့လိုက်ချပြီးပေါ့လိုက်လာတဲ့အတွက်ဘိတ်တမာပို့ပြီးတော့လဲပောက်ရောက်လာတာတွေ့ရပါလဲရှင့မင်္ဂလာပါ Jasper တို့ကတော့အားလုံးပြီးတဲ့အချိန်ပေါ့ရုပ်ရှင်ကရိုက်မှာပေါ့နော်တိတ်မကြံခင်ရိုက်တော့မှာပေါ့ဒါလီကတော့တပိုင်းပေါ့နော်အဲအား Jasper တို့ကတော့လူအားလုံးစိတ်ဝင်စားမှုအများဆုံးရနေတဲ့ရုပ်ရှင်ကြီးပေါ့အဲ့လောက်လည်းအကောင်းဆုံးဖြစ်မှာတော့ဒါကတော့ဟိုဘယ်လိုပြောမလဲဟိုကိုရထားတာတခုဆိုတော့အားလမ်းကြောင်းတခုတော့သွားမှာပေါ့ဒါပေမဲ့အခုနေထားတခုမှာကတော့အဲ့ဒါတော့တချောင်းပေါ့နော်ရိုက်တာကတော့ဒါကိုရဲ့အလုပ်တခုအနေနဲ့သွားတာပဲဒါအခုလက်တလုံးမှာဖြစ်နေတဲ့အဲဘေးပေါ့နော်ဘေးဆိုတာဒါကြတော့ဘယ်လိုပြောမလဲဟိုတဘာဝဘေးတို့ရာသီဥတုဘေးတို့ဘေးမျိုးစုံရှိတဲ့နေရာမှာအခုကဆိုရေဘေးတို့ဘာလို့ရှိတယ်ပေါ့နော်အဲ့ဆိုရေဘေးတို့နဲ့ဘာလို့နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပရိုက်တာလုပ်လေးတွေကိုယ်တိုင်ဖြောပြတာတို့နောက်ကိုယ်တိုင်လူငွေထည့်တာတို့အဲ့ဒါလေးဂျိုးပန်းနေတာပေါ့နော်အဲ့ဒါလေးဂျိုးပန်းနေတယ်အဲ့လိုဂျိုးပန်းနေနေအခုဒီဘက်မှာလည်းဟိုဘာသာရေးနဲ့ပတ်သက်တဲ့ပွဲလေးတစ်ပွဲပေါ့အဲ့ဒါလည်းလာတက်ကြတာပေါ့နော်လာတက်တယ်အခုဆိုရင်ဒါကျွန်တော်အဘိဓမ္မာတက္ကသိုလ်ပေါ့ရန်ကင်းဘူကောင်ဖျောင်းဝင်းထဲမှာရှိတဲ့တာနာပိမ့်မတော်ကြီးမှာလုပ်တဲ့ဒီအဘိဓမ္မာတက္ကသိုလ်ရဲ့ဟိုမှာလုပ်တဲ့ကျွန်တော်တို့ဟောပေါ့အဲဒီကတန်ဃာကြီးရဲ့နောက်ပြီးတော့ဒီကအဲဟိုလေးတွေပေါ့အပရိသတ်တွေအလူလုပ်တဲ့ပွဲတွေပေါ့အလူကတော့အာကျွန်တော်တို့ရဲ့အတိပေါ့ဟိုအမေရိကကနေပြီးတော့ဘဘဦးတန်းနိုင်ပေါ့နော်သူ့ရဲ့မွေးနေ့ကို290ပြည့်မွေးနေ့ပေါ့အဲအလားလေးကိုကျွန်တော်တို့ဒီမှာလာပြီးတော့လာလုပ်ပြီးတာပါအဓိကတော့သူကတော့နိုင်ငံသားမှာဒါပေမဲ့သူကိုဗမာပြည်ကဗမာပြည်ကအလူလေးလုပ်ချင်တယ်ဆိုတော့ဒါဒီမှာအခုအဘိဓမ္မာပေါ့နော်အဘိဓမ္မာတက္ကသိုလ်မှာအလူလေးလာဖို့တော့ပွဲတက်ပြီးတယ်ဟိုကအလူလေးအကြောင်းလေးတွေပြောပြပြီးတာပေါ့ဟုတ်ပြောပြပြီးပေါ့ပေါ့နော်အလူလိုတော့စိတ်ကူးထားရတယ်ပေါ့နောက်တမိအလူလေးတော့လောက်ပါတယ်နော်အဲ့လိုမျိုးပတ်သက်ပြီးအလူငွေထည့်တာတော့ကိုကိုတိုင်ထည့်ပေးတာပါအဲ့လိုတော့ရှိတာပေါ့နော်ဒါပေမဲ့ကိုကိုတိုင်ဟိုလောက်အားဒါနာနဲ့လောက်မှာပေါ့နော်အဲ့လိုမျိုးဟာတော့အခုလောက်မှုစီစဉ်နေပါတယ်ပေါ့ဟုတ်ချိုးဝါကြတော့လေအဲ့ဒါတော့ကိုပါကိုကောင်းတဲ့ကိုစဉ်းစားပေါ့ဒါဘယ်နေရာမှာတကယ်လိုအပ်နေတာလဲ။နောက်ဘယ်နေရာတကယ်ကြီးနေတာလဲ။ပြီးတဲ့အခါကျတော့ post တွေကဟိုတချို့ဟိုဟာတွေကကြောဟိုတချို့ဟိုဘယ်လိုပြောမလဲကိုရဲ့ဟို face နာမည်ကြီးဖို့အတွက်တချို့ကြတော့လဲဟိုနည်းနည်းဆိုရင်ဒီလိုဟိုတကယ်ကြီးတဲ့နေရာမှာမဟုတ်ဘဲနဲ့ဟိုအရင်တုန်းကဟိုသူတို့မှရှိထားတဲ့ file လေးတွေဟာတွေတချို့ပြန်တင်တဲ့ခါကျရင်လဲသူတို့ကဟိုဘယ်လိုပြောမလဲဟိုဟာကိုရတာပေါ့နော်အဲအတက်ရှစ်တစ်ခုရတာပေါ့အမှန်မှန်တကယ်လိုအပ်နေတယ်တကယ်ကြီးနေတယ်ဆိုတဲ့နေရာမျိုးကိုက
ไล่ชาไปดูอ่ะมาอะล่ะတော့လူမဲ့လူရဲ့ဟိုဘယ်လိုပြောမလဲစုံစမ်းလေးလာမှုနဲ့တကယ်ဖြစ်တဲ့ယက်တိမှုကြည့်ရမှာကျွန်တော်တို့စီမှာဘယ်လိုဖြစ်နေလဲဆိုတော့လူတွေစီဟိုနဲ့လူကြတယ်အားရတယ်တကယ်လဲကောင်းတယ်တကယ်လူပေးကြတယ်ကိုယ်စီမှာဒါတချို့တနေ့တာစားဖို့အတွက်လုံမန်းပြီးအလုံးလုံးနေရမှာအလူတန်းကြတော့ရေရောကြတယ်ကျွန်တော်တို့ပမာတွေတော်တော်များများလေကြာဟိုပမာပြီးမှရှိတဲ့လူပေါ့နော်ဟိုပမာတွေဆိုတော့ပမာကြီးပဲလဲတိတက်မဟုတ်ပါဘူးလူမျိုးပေါင်းစုံအကုန်ပါကြတယ်လေဆိုတော့ကအဲ့လိုမျိုးအဲရေပေးလူနဲ့ကတော့ကျွန်တော်အခုဟိုအလူကိုအလူလာခံတဲ့လူလေးတွေဆိုရင်ကျွန်တော်တက်နိုင်တဲ့လူတွေလူတယ်ပေါ့နော်နောက်ပြီးတော့ကိုကိုတိုင်လည်းအခုဒီအပြင်မှာပေါ့ဟိုပါပေါ့ကိုရဲ့ခွန်အားဒါနလှုပ်အားလေးနဲ့ဟိုအပြင်မှာကိုရဲ့အမှုပညာလေးနဲ့တခြင်းလေးလိုက်ဆိုမယ်ပေါ့နော်ပေါ့စလီတဲ့ဆိုပဲဆိုတဲ့ခါကျရင်ဟိုပါပေါ့အလူထည့်ကြမယ်ပေါ့နော်ဟိုအပြင်ကလူတွေလူထည့်ကြမယ်ကိုလည်းထည့်မယ်အဲ့တော့လိုတဲ့နေရာမှာလူမယ်ပေါ့နော်အဲ့လိုလေးစဉ်းစားထားတယ်အဲစဉ်းစားထားတာမဟုတ်ဟိုအကောင့်ထဲပေါ်မှာပေါ့နော်အခုတောင်းလေးဆိုကောင်းတယ်ပေါ့တော့မှာဆိုတော့ပြောချင်တာတော့ဟိုဟိုဘာပြောအခုချိန်မှာဟိုလူတွေအားလုံးကတယောက်တစ်မျိုးစီနဲ့သူ့အခက်ခဲလေးတွေသူရှိကြတာများတယ်ဒါပေမဲ့ဟိုကကြောက် online ပြုံလိုက်ဖြစ်သွားတဲ့ဟိုဘေးမျိုးကြတော့ပို့ပြီးတော့ဟိုအထူးဂယူးဆိုက်ပြီးတော့ပို့လူတင့်နေပါတော့အဲ့ဒီတော့လေအခုဒါတော့အခုပြောနေရတော့ရေဘေးလူမဟုတ်ပေမဲ့ဒါအပြီးတမှာအလူလာလာ line နဲ့အရေဘေးလူတွေပါထည့်ပြောတာဆိုတော့ဟိုအားလုံးအတွက်လည်းပို့ပြီးတော့ဟို support ဖြစ်သွားမလားပေါ့နော်တကယ်လိုအပ်တဲ့နေရာလေးမှာလူပေးကြပါကျွန်တော်တို့ကိုယ်တိုင်လည်းလူတယ်ကျွန်တော်တို့ကိုယ်တိုင်လည်းဟိုကိုတက်နိုင်တဲ့လောက်လေးပါဝင်တယ်ပေါ့နော်အလားလေးပါဟုတ်အဲ့အလားတော့လေဟိုကျွန်တော်လေဝေဖန်တာတို့မဝေဖန်တာကတော့ဟိုကျွန်တော်အရင်ကြီးမဝေဖန်ရဲဘူးကိုဝေဖန်လားလို့ကောင်းတာလည်းရှိတယ်မကောင်းတာလည်းရှိရင်ရှိသွားနိုင်တယ်အဲ့တော့ဒါကြတော့သူတို့ရဲ့အလုပ်သဘောရပါတော့အလုပ်သဘောရအဓိကတော့ဟိုကျွန်တော်လေမျှတစေခြင်းနဲ့အရာအားလုံးဟိုတချို့လက်ပတ်နေတဲ့လုပ်ငန်းတွေမှာကြတော့ဟိုသူကဒီနေ့မှရောင်းရမယ်ဟာမျိုးဆိုရင်တော့ရောင်းပါတော့တကယ်လို့မဟုတ်နောက်ဆုတ်ပေးလို့ရမယ်ဆိုတော့ဆုတ်လိုက်ပေါ့အဓိကဒါလေးပါပဲအဓိကမြမတတညှိပြီးတော့သွားရင်အရာအလုံးကအဆင်ပြေသွားမှာပါပြောချင်တဲ့သဘောကအဲ့ဒါဒီဘက်မှာတော့ရေပေးတွေဖြစ်နေတယ်နင်တို့ကလိုက်စေးတွေရောင်းနေတယ်ပေါ့ခုနကအခုပြောတဲ့မိခွန်းတော့ဒါကျွန်တော်မသိဘူးနော်အခုပြောတဲ့မိခွန်းတိုင်းပြန်ဖြေပေးရဆိုတော့အဲ့အနာမှာလည်းဘာပြဿနာရှိတယ်ဆိုတော့ဟိုတချို့ကြတော့နားလဲကြအော်ဒါတို့စီးပွားရေးရဟုတ်ဟိုစာဝတ်နေရေးတော့ဟိုရောင်းတဲ့လူကလည်းရောင်းတယ်လူကလည်းဝယ်တဲ့လူကလည်းဝယ်ကြတယ်ပေါ့ဒါတော့တပိုင်းပေါ့အဲ့လိုဟိုဘက်ကြတော့လေဒီဘက်မှာဒုက္ခတွေရောင်းနေတယ်နင်တို့ကမကူညီဘူးလားအဲ့လိုပြောတဲ့လူတွေကဟိုပြောချင်တဲ့သဘောကဟိုဘာပေါ့တကယ်ဖြစ်နေတဲ့လူတွေကဝင်မန့်မို့ကတို့မှအချိန်မရဘူးဘေးနားထိုင်ပြီးတော့ဝါဒီပွားတဲ့လူတွေရှိတယ်တချို့ဒါပေမဲ့အဲ့လာတွေကျတော့ဘယ်လိုကြည့်ရအောင်သူတို့ရောင်းတာသူတို့ရောင်းတာဒါပေမဲ့သူတို့အဲ့လိုရောင်းနေမှာဟိုကိုဘာဘာပြောမလဲမဆဲအနေနဲ့ဟာရေပေးဖြစ်နေတယ်ဟဲ့လားအဲ့အဲ့လိုလေးရောင်းနေနေရတဲ့တရားနေတော့အလူလေးလုတ်ပေးပါလားမကောင်းလားကျွန်တော်ပြောချင်တာဟုတ်လားရောင်းတဲ့လူတွေလည်းမထိခိုက်တော့ဘူးဒီဘက်ကအလူသမားကိုလည်းပို့ပြီးတော့စိတ်ဝင်စားပါပြီတချို့ကျအာနင်တို့အလူအပြက်ပြက်ကိုပြောချင်တာနင်တို့ဟာဒီလိုက်စေးတွေပဲရောင်းနေတာပဲဟိုဒီမှာရေပေးတွေဖြစ်နေတယ်ဆိုတော့အဲ့လိုသွားမမှန်းနဲ့ဟာဒီမှာရေပေးတွေဖြစ်နေတယ်အလူတွေထဲကြအောင်နော်မကောင်းလားစကားလည်းယဉ်ကျေးသွားတယ်ဒီဘက်ကလှုပ်တဲ့လူလည်းသူလည်းအပြစ်မရှိသူလို့ခံစားရပြီးတော့သူရတဲ့ပတ်စံတွေကသူထက်လှုပ်ပြီးလို့ရတယ်တန်တော်ပြောချင်တာအဲ့လိုမျိုးဆိုကိုမကောင်းလားအဲ့လိုမဟုတ်ဘဲနဲ့ဒီဘက်ကနင်တို့ရောင်းနေရဲဘာညာကွတချို့လူတွေပြောတော့တကယ်ဖြစ်တဲ့လူကအဲ့လိုလားမမှန်နိုင်ဘူးသိလားဆိုတော့အဲ့လိုမျိုးလေးမမှန်ပဲနဲ့နှစ်ခုပေါ့နော်လူမယ်ဆိုလဲလူကိုင်းပေးဒါမဟုတ်ဆိုလဲအဲ့လိုဖြစ်နေတယ်ဟိုလိုက်စင်းလေးနောက်ဆုတ်လိုက်ကြပါလားမချို့ဘူးလားစကားတန်တော်ခိုက်ရင်မပွားတော့ဘူးညှိလို့ရတယ်အရာလုံးကအဲ့လိုဖြစ်သွားကျွန်တော်တို့ကအဲ့လိုမျိုးစိတ်မျိုးရှိတယ်peace ပေါ့နော်အားလုံးကိုမပြက်စီးစေချင်ဘူးဟိုကောင်းကောင်းမွန်လေးနဲ့ပဲဟိုဟာဖြစ်စေချင်တယ်ဘာဆိုဟိုအရာအလုံးကလူတရားခုချင်မှာဒုက္ခရောက်နေတာဘယ်သူမှကျွန်တော်တို့ဆိုရယ်ကျွန်တော်တို့နေသားတစ်ခုနဲ့ပတ်စံရှိပါတယ်ပြောမရှိဘူးပဲပြောဘယ်သူပဲဖြစ်ကိုယ့်လိုလူမျိုးတွေလည်းအများကြီးရှိတယ်အရာအလုံးကအဆင်မပြေနေကြဘူးရှိတဲ့နေရာမှာအလုပ်ကိုအဆင်ပြေသလိုဆွဲယူလုပ်ပြီးတော့ရှောက်နေရလူတရားသိလားအဲ့ဆိုတော့ဟိုဘယ်လိုပဲဖြစ်နေပါစေကုသိုလ်ကောင်းမှုတွေလည်းများများလုပ်ကြပါစိတ်ချတွေလည်းများကောင်းကောင်းထားပေးကြပါနော်အလူတန်းนี่လည်းရရောတာကျွန်တော်တို့မြန်မာပြည်ကအရရောဆုံးကျွန်တော်တို့ကသိပြီးသားကိုကိုတိုင်တနေ့လုံးမို့တနေ့စားဖို့ရှာနေရပေမဲ့လို့တကယ်အရေးကြီးတဲ့နေရာလေလူဝဲပြီဆိုအလူကကိုဟာကိုမစားပဲလှူတဲ့လူတွေကြီးပဲသိလားဆိုတော့အဲ့လိုမျိုးဆိုတော့ဟိုကိုရင်ထဲမှာလည်းအခုပြောတာပါဟိုလိုင်းပေါ်မှာမြင်တွေ့နေရတာကြီးအချို့ဟာဆိုအရင်ကြီးစိတ်လဲဆင်းရဲတယ်ဒါပေမဲ့ကျွန်တော်တို့ကဟိုပျော်သလိုနေရတာတော့မဟုတ်ဘူးတချို့ဟာတွေကြာအလုပ်သဘောလေးနေတချို့ရှိတာကိုကျွန်တော်တို့လည်းနားလဲခွန်လို့တယ်ကျွန်တော်တို့လည်းနားလဲခွန်လို့ပြပါဒါပေမဲ့ကျွန်တော်လူစရာရှိတာတော့လူကြရတယ်အဲ့လိုမျိုးလေးပါနော်အများကြီးပါပဲတွေ့တယ် line မှာမှာကိုယ့် friend တွေရောနောက်ပြီးတော့တကယ်အနုပညာသမားတွေရောအနုပညာသမားမဟုတ်ဒီနေ့လူတွေအကုန်လုံးလှူကြပါတယ်တချို့လေ online အားနဲ့တချို့ဆိုရင် post လေးတစ်ခု share လိုက်တယ်ပြင်မယ်အာလူတယောက်ရဲ့ share အားသိသွားပြီးတော့တချို့ကောင်းတဲ့နေရာမှာအရန်အကျိုးသွားပြုတ်တယ်ပေါ့နော်အဲ့ဒီအတွက်ကလည်းဒါလေးကကောင်းပါတယ်ဒီကျွန်တော်ခုနပြောပြသားပါကျွန်တော်မြန်မာနိုင်ငံမှာမြန်မာလူမျိုးမှမဟုတ်ဘူးဘာသာပေါင်းစုံလူမျိုးပေါင်းစုံရှိတယ်အားလုံးကတကယ်ခက်ခဲနေပြီဆိုအားလုံးကလှူပေးကြတာပဲ supporting ပေးကြတာပဲဝန်းရံကြတာပဲနော်အဲ့ဒီတစ်ခုကတော့အားအရန်ကောင်းတယ်သိလားအဲ့ဒီတော့ဟိုအခု
ဟိုဘယ်လိုပဲဖြစ်နေပါစေဒါကျွန်တော်တို့ရဲ့အခုအင်တာဗျူးလေးတွေတွေ့ရင်လည်းပို့ပြီးတော့ဟိုဆပ်ပိုးတစ်ခုဖြစ်မယ်လို့ထင်တာပေါ့နော်ဟိုဝိုင်းလူပေးကြပါပေါ့ကျွန်တော်တို့ကိုယ်တိုင်လည်းဝိုင်းလူတယ်ပေါ့ဒါတော့ခုဒါတော့ရေပေးလူမဟုတ်ဘူးဒါတော့အဘိဓမ္မာတက္ကသိုလ်ရဲ့တက္ကသိုလ်အကြောင်းအရာဟိုသင်တန်းမှာကျွန်တော်တို့ဦးတန်းနိုင်ပေါ့ဆရာတန်းနိုင်ရဲ့အသက်80ပြည့်မွေးနေ့ပွဲလေးကျွန်တော်တက်လာရင်းနဲ့ဒါတူကလည်းမရှိဘူးနိုင်ငံသားနေလူတာဆိုတော့အဲဘယ်လိုပြောမလဲဟိုပါပေါ့ဟိုသူ့အစားလေးဝင်ပြောပေးတာပေါ့နော်ပြောချင်တာဟိုပွဲတက်လာတဲ့ထက်မှဆိုတော့ကိုပဲရှိတော့ကို view ခိုင်းတော့လေကို view ရတာပေါ့နော်ဆိုတော့တော့ဒါသူ့မွေးနေ့လူတွေဒါမဲ့သူ့ကိုလည်းကျွန်တော်တစ်ချက်ပြောပြပါမယ်ပြောပြဆိုတော့အာရေပြီးလူလေးတယ်လူပေးပါသူတို့လည်းဒါကိုကတော့မသိသူကလည်းလူဝင်လူမှာပေါ့နော်ဒါသူလူပြီးသွားတယ်ဆိုတော့လူပြီးမလူရသေးဘူးဆိုတော့လူပေးဖို့တော့ကျွန်တော်ကပြောပြရမှာဆွဲခေါ်ပြရမှာပဲအဲပြောချင်တဲ့သဘောကအဲ့လိုမျိုးလေးပေါ့နော်ပြောချင်တာတော့နောက်ပြီးတော့ဒီအခုအဘိဓမ္မာသင်တန်းရဲ့ကျောင်းရလေးဖြစ်နေတဲ့ခါကျဗိဒာနဲ့ပြောချင်တာကတော့အဲ့ဒါသူတို့ကဟိုပါပေါ့ online ကနေတက်မယ်ဆိုရင်သင်တန်းတက်လို့ရတယ်ဟိုကျောင်းမှာလာတက်မှာမဟုတ် online ကနေတက်မယ်ဆိုရင်စနေတိုင်ခုနေညနေပိုင်းလေးလာမိဖွင့်ထားတယ်ပြောတယ်ပေါ့နော်ခလုံးမအဘိဓမ္မာသင်တန်းတက်ချင်တယ်ဆိုရင်လည်းအဲစိတ်ဝင်စားတဲ့လူရှိတယ်ဆိုရင်ဒါနိုင်ငံတကာကပဲဖြစ်နေပါစေမြန်မာပြည်ကပဲဖြစ်နေစေပေါ့နော် online ကလည်းတက်လို့ရတယ်ဒီမှာလည်းလာတက်လို့ရအဲ့ဒါကြောင့်ဒီကျွန်တော်တို့ဒီရန်ကင်းမိုးကောင်းဖရာဝင်းထဲမှာရှိတဲ့တဏ္ဍဘိမှန်တော်ကြီးမှာလာရောက်ဆုံဆန်းလို့ရပါတယ်เนาะကျွန်တော်အဲ့ဒါဒါလည်းကျွန်တော်တို့ဘာသာတရားနဲ့ပတ်သက်တဲ့ဟို sharing လေးလုပ်ပေးတာပါเนาะလာရောက်ဆုံဆန်းပြီးတော့အဲဘယ်လိုပြောမလဲဟိုတက်ချင်တယ်ဆိုရင်ဒါတက်လို့ရပါပဲဆိုတော့ဒါတက်တယ်ဆိုတော့ဒါကိုပြောပြပေးတယ်ဆိုတော့ကျွန်တော်တို့ရဲ့ဘယ်လိုပြောမလဲဟိုဘာပဲပြောဟိုဘာသာတရားရဲ့ lesson ခံမှုတစ်ခုပေါ့เนาะချုပ်ရတယ်ဆိုကျွန်တော်တို့မသိတဲ့ဟိုအကြောင်းအရာတွေရှိတယ်အထမအဘိဓမ္မာနဲ့ပတ်သက်တာရှိမှတရားနဲ့ပတ်သက်တာမှရှိမယ်လူမှုနဲ့ပတ်သက်တာရှိမယ်အစုံရှိမှာပဲလीเนาะဒါတော့အနှစ်ချုပ်ပါပဲအကုန်အရာလုံးကအဲ့တော့လူတွေရဲ့နေရမယ်ထိုင်ရမယ်ပြောရမယ်ဆိုရမယ်နောက်ပြီးတော့တရားအကြောင်းဘာဝနာအကြောင်းတွေဒီမှာအများကြီးဆွေးနွေးလို့ရတာပေါ့နော်နောက်ပြီးတော့ကိုယ်လည်း level တစ်ခုဟိုကိုယ့်ရဲ့အုံနောက်တိမှုတွေက level တစ်ခုတက်သွားမှာပေါ့နော်ဆိုတော့ကျွန်တော်တို့ကတော့ပြောရရင်တော့ဟိုခုပါတယ်ဒီပါတယ်ဖြစ်ရင်ဖြစ်နေမယ်ကျွန်တော်ပြောကျွန်တော်ခံကြောကျွန်တော်ပွဲတိုင်းတက်တယ်ကျွန်တော်မိတ်ဆက်ပွဲဆိုလဲကျွန်တော်ဖိတ်တယ်ငားတယ်ဆိုသွားရတယ်ဒီဘာသာရင်နဲ့ပတ်သက်ဟာရင်လဲဆိုမိတ်ဖိတ်တယ်ငားတယ်ဆိုသွားရတာပဲအချို့ကျတော့ဖိတ်တယ်အချို့ကျတော့ငားတာပါငိုးစုံရှိအောင်နော်ဒါမဲ့ဘာလို့ကလဲဆိုတော့အကြံရင်ကျွန်တော်တို့ကောင်းမှုအတွက်ကိုပဲအားလုံး sharing လုပ်ပေးရတာလေဟဲ့လားဒါဗုဒ္ဓဘာသာမှာမဟုတ်ကျွန်တော်ခရစ်ယာန်ဖိတ်မယ်ဟိန္ဒူဖိတ်မယ်မွတ်စလင်ဖိတ်မယ်ဒါကျွန်တော်သွားပြရမှာပြောပြရမှာပဲဘာလို့ဆိုတော့ကောင်းတဲ့အလေးချင်းကောင်းတဲ့အရာလေးကိုကျွန်တော်တို့က sharing လုပ်ပေးရမှာလေနော်အဲ့လိုမျိုးလေးပါအဓိကတော့ဒါဒီနေ့ပွဲလေးကတော့အဘိဓမ္မာတက္ကသိုလ်မှာရှိတဲ့ဆရာဦးတန်းနိုင်ရဲ့80ပြည့်မွေးနေ့ကိုကျွန်တော်ကသူ့အကြောင်းလေးဟိုသူ့ကုသိုလ်လေးကိုတာဓုခေါ်ပေးမှုကျွန်တော်ကလာပြီးတော့တက်ပြရပါဟုတ်